ตะเนนตะอ่ะบลูนี่แหละตะมี้โตตะมี้โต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 ตะเนนตะอ่ะบลูนี่แหละตะมี้โ
ဆိုင်ဝင်စားလို့အဲတမီးကြီးအကူမကြောက်ပါကြောက်ဆိုင်ဝင်စားတာလေအဲ့လိုပါပါဆိုင်ဝင်စားတဲ့အကြောင်းရအောင်နေကြလေးဒီဘွားသနာပါလို့ဟောဟုတ်ပြီတမီးကြီးကဘယ်နဲ့တန်းလဲ၆တန်းလားတမီးဟုတ်ပြီ၆တန်းဖြေတာကိုဒီနေ့အောင်ရင်ခုနှစ်တန်းမဟုတ်ဟောတမီးရဲ့ဖေးဖေးမေးမေးရှိလားဟုတ်ပြီတမီးလေးအကယ်လို့ပညာတတ်ကြီးဖြစ်ရင်ဘာလို့မလို့စဉ်းစားထားလဲကြောက်ဆရာမလုံးဟောဟုတ်ပြီတမီးတ
ကျွန်တော်တို့မြန်မာလူဘဝဖွံ့ဖြိုးရေးကွန်ရက်နေနဲ့ခလူ့ပြည်မျိုးနဲ့ကြားကောင်းကြည့်ရောပြည်သူတန်းတင်တဲ့ဆရာတော်ဆရာတွေခေတ္တတန်းတင်တဲ့ကလေးတွေကိုကျွန်တော်တို့ကနေမြန်မာလူဘဝဖွံ့ဖြိုးကွန်ရက်နေတော့ကလေးတွေအတိပညာလေးတွေကိုကျွန်တော်တို့ဖြစ်ချင်တာလေးတွေမေးကြည့်ရစေမှာတလူပြည်မျိုးနဲ့ကလေးမလေးတွေကသူကပညာတတ်ဆရာမလေးလုပ်ချင်ပါလေလို့ပြောတယ်ဆိုတော့နောက်တစ်ယောက်ကိုဆ
ဘာစီအမလားတမီးအဘာစီအမလားဆရာဟိုဘာပေါ့ဆေးစီအမလားပညာသင်တဲ့ဆရာမလားဘာလုပ်တဲ့ဆရာမလားတမီးဟမ်ဩခလေးတို့ပညာသင်ပြီးတဲ့ဆရာမလားလို့ချက်တမီးဆရာမလားလို့ချက်နေဆိုစာကျိုးသားမှာပေါ့နော်အခုလည်းစာကျိုးသားမလားအမတမီးပြန်သင်လို့ရမှာပေါ့ဟုတ်လားတမီးတမီးကဘယ်နဲ့တဲ့တမီး၆တန်းဩဟုတ်ပြီတမီးရဲ့ဖေဖေမေရှိတာတမီးရောဖေရောတမီးဒီတုံဒီကျော်ဩဒီကျော်ရောဟုတ်ပါပြီ တမီးလေးရေကြော်ရွာတမီးလေးတနုမျိုးနဲ့ရေကြော်ရွာတမီးလေးကိုကျွန်တော်တို့မြန်မာလူဘူဘဖူးဖူးကိုင်းနေတဲ့တည်စီနာလေးမိမန်တော်ဖေးကြပြည့်အတွက်ကျေးဇူးများတင်ပါတော့မင်းတို့